ရခိုင်ပြည်နယ်အတွင်းတရားမဝင်အဆောက်အဦတွေကိုဖျက်သိမ်းဖို့လင်းလာဆန်းစစ်မှုတွေပြုလုပ်သွားမယ်လို့စစ်ဆေးအဖွဲ့ကစက်တင်ဘာ24ရက်နေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ပြောကြားခဲ့ပါတယ်ရှင်းလင်းပြောဆိုရမှာတရားမဝင်အဆောက်အဦတွေကိုဖျက်သိမ်းမယ်လို့သာပြောဆိုခြင်းဖြစ်ကြောင်းနဲ့ဖုန်းတော်ကြီးကြောင့်များဘလီများဟုအသေးစိတ်ပြောဆိုထားခြင်းမဟုတ်ကြောင်းတရားမဝင်အဆောက်အဦများအားလုံးကိုဆိုလိုခြင်းဖြစ်ကြောင်းနဲ့နေများစိုက်ခန်းများလည်းပါဝင်မယ်လို့တရားမဝင်အဆောက်အဦများစီစီရေးကော်မတီဥက္ကဋ္ဌရခိုင်ပြည်နယ်ဆိုရဖွဲ့နေစစ်ရေးရနဲ့လုံခြုံရေးဝန်ကြီးဘုံမူးကြီးထိန်လင်းကပြောပါရယ်လက်ရှိမှာစုစည်းရေးအဖွဲ့အနေနဲ့ပြည်내အဆင့်ဖွဲ့ထားပြီးဖြစ်သလိုခရိုင်မြို့နယ်အဆင့်တွေလည်းဖွဲ့စည်းသွားမှာဖြစ်ကစစ်ဆေးတွေ့ရှိတဲ့တွေ့ရှိချက်တွေကိုစစ်ဆေးအဖွဲ့ကအဆုံးဖြတ်မှာမဟုတ်ဘဲပြည်내အစိုးရအဖွဲ့ကိုတင်ပြပေးဆုံးဖြတ်မှာဖြစ်ကြောင်းစစ်စစ်တဲ့အခါမှာလည်းနေရအလိုက်အစအုပ်အမျိုးအစားလိုက်စစ်စစ်သွားမှာဖြစ်ပြီးမောင်းတော်မြို့နယ်ကိုအရင်ဆုံးစစ်ဆေးမယ်ဆိုတာကစည်းရင်းတွေရှိပြီးသားဖြစ်တော့နေဆက်ဒေသလည်းဖြစ်တဲ့အတွက်အစောဆုံးစစ်စစ်မှာဖြစ်ကြောင်းဘုံမူးကြီးထိန်လင်းကပြောပါရယ်စစ်ဆေးပြီးတော့စစ်စစ်ရုံပဲကျွန်တော်ကဆောင်ရမှာဖြစ်ပါစီစီတွေ့ရှိတဲ့များကိုကျွန်တော်တို့ကော်မတီကိုတင်ပြဒီကော်မတီကိုတင်ပြပြီးတော့ကော်မတီရဲ့ဆုံးဖြတ်ချက်ကိုရယူပြီးတော့မှကျွန်တော်တို့ကကမ်ပိန်းမှာကျွန်တော်ကဝင်းကြီးရှိတင်ပြဆောင်ရမှာဖြစ်တယ်ဆိုတော့လုပ်ငန်းစဉ်ကိုကျွန်တော်တင်ပြတင်မယ်ဖြစ်တာလက်တလုံးညီတိကိစ္စများစတင်ဆောင်ရခြင်းမရှိသေးပါရောကျွန်တော်အနေနဲ့ရှင်းလင်းတင်ပြတော့အားလုံးကျေးဇူးတင်ပါအဆိုပါစစ်စည်ရေးအဖွဲ့ကိုစက်တင်ဘာလ12ရက်နေ့ကစတင်ဖွဲ့စည်းခဲ့ခြင်းဖြစ်ပြီးပြည်내အစိုးရအဖွဲ့ဝင်ကြီးချုပ်မှာညွှန်ကြားချက်ဖြင့်ဖွဲ့စည်းခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။မောင်နှံမြို့နယ်အတွင်းရက်ကွက်18ခုကျေးရွာအုပ်စုပေါင်း214အုပ်စုရှိကကျေးရွာပေါင်း905ရွာရှိတယ်လို့သိရပြီးတရားမဝင်သောဗလီများဖျက်သိမ်းဆိုတီမှာမဟုတ်သေးကြောင်းတရားမဝင်တဲ့အစအုပ်များကိုစစ်ဆင်မှသာဖြစ်ပြီးအကြေ၍တရားမဝင်တာကိုတွေ့ရှိပါကဥပဒေကြောင့်အရသာဖြေရှင်းပေးသွားပြီဖြစ်ကလူနေအိမ်များဖုန်ကြီးကြောင်များဗလီများလည်းပါဝင်ကောင်းပါဝင်နိုင်တယ်လို့ရခိုင်ပြည်နယ်စီဝင်သားရဲနဲ့သာသနာရေးဝန်ကြီးဦးမင်းအောင်ကဖြေကြားခဲ့ပါတယ်